CNN သတင်းဌာနမှအစားအစာဆိုင်ရာအစီအစဉ်တင်ဆက်သူနာမည်ကျော်စပိုမှုအန်တိုနီဘော်ဒင်ဟာအသက်62နှစ်အရွယ်မှာသူ့ကိုယ်သူတက်တည်သွားခဲ့တယ်လို့သိရပါတယ်။ဘော်ဒင်ဟာကျိုးဆွဲချကသူ့ကိုယ်သူတက်တည်သွားခဲ့တာဖြစ်ပြီးသူ့ရဲ့ရုပ်အလောင်းကိုပြင်သစ်နိုင်ငံရှိဟိုတယ်တစ်ခုမှာတွေ့ရှိခဲ့ရတာဖြစ်ပါတယ်။ပြင်သစ်နိုင်ငံမှာဘော်ဒင်ဟာအန်မီဆုရဲ့ CNN အစီအစဉ်ဖြစ်တဲ့ပတ်အန်နုံကိုရိုက်ကူးနေတာဖြစ်တယ်လို့ CNN တာဝန်ရှိသူတွေကပြောခဲ့ပါတယ်။ဘော်ရင်ဟာကီဇာစပတ်ဒေသရှိ The Chambert Hotel မှာကျိုးဆွဲချတည်ဆုံခဲ့တာဖြစ်တယ်လို့ပြင်သစ်အာဏာပိုင်တွေကပြောခဲ့ပြီးပြည်မှုဆိုင်ရာမတင်ကားပွဲတစ်စုံတစ်ခုမှမတွေ့ရဘူးလို့ပြောခဲ့ပါတယ်။ဘော်ရင်ရဲ့အလောင်းကိုသူနဲ့အလွန်ရင်းနှီးတဲ့တငယ်ချင်းဖြစ်သူ Eric Ribas ကတွေ့ခဲ့တာဖြစ်ပြီး Ribas ဟာနယူးယောက်မြို့ရှိ Lebanon စားသောက်ဆိုင်ရဲ့စပိုမှုအကြီးအကဲတစ်ဦးဖြစ်တယ်လို့သိရပါတယ်။ဘော်ရင်ရဲ့ကြီးမားတဲ့စွန်စားခံတွေ၊မိတ်ဆွေအစ်စ်တွေ၊ကောင်းမွန်တဲ့အစားအသောက်တွေကိုချစ်ခင်နှစ်သက်မှုနဲ့ကဘာကြီးကအမှတ်တရဖြစ်နေစဉ်မှာအစီအစဉ်တွေကိုဖန်တီးနိုင်ခဲ့တာကြောင့်သူဟာအများနဲ့မတူတူတူအုပ်ဖြစ်တည်ရှိနေမှာဖြစ်ပါတယ်လို့ CNN နဲ့ထုတ်ပြန်ချက်မှာပါရှိခဲ့ပါတယ်။ဘော်ရင်ရုပ်ရည်တည်ဆုံခဲ့ရမှုကိုကဘာအနှံ့ကဝမ်းနဲ့ကြေခွဲရပြီးအဲဒီမှာအမေရိကန်သမ္မတဒေါ်နယ်ထရန့်လည်းပါဝင်ကသမ္မတထရန့်ကဘော်ရင်တည်ဆုံရမှုအတွက်အလွန်ဝမ်းနဲ့ပြီးအလွန်တုန်လှုပ်မိပါတယ်လို့ပြောခဲ့ပါတယ်။